ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်။စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဦးမောင်မောင်အောင်ကရုပ်ရှင်နဲ့အမှုပညာလုပ်ငန်းများမကြာမီပြန်ဆနိုင်ရန်စီစဉ်နေပြီးရုပ်ရှင်ရုံများပြန်လည်ဖွင့်လျက်ပြင်ဆင်နေကြောင်းရုပ်ရှင်စီးရုံမြန်မာနိုင်ငံဂီတာစီးရုံရုပ်ရှင်စီးရုံယာယီအမှုဆောင်ဖွဲ့တို့နဲ့တီးခြားတွေ့ဆုံရမှာအသိပေးလာတယ်လို့သိရပါဗျ။အဆိုပါစစ်ကောင်စီရဲ့ပြောဆိုမှုပေါ်ရုပ်ရှင်လောကသားအများစုကမူတိုင်းပြည်မငြိမ်မသက်ဖြစ်ပြီးအများပြည်သူဒုက္ခရောက်နေခြင်းရုပ်ရှင်ရုံများပြန်လည်ဖွင့်လျက်ရန်ကြိုးပမ်းနေခြင်းဟာတိုင်းပြည်အေဂျင့်တယောက်ဟန်ဆောင်ခြင်းတသက်တာဖြစ်တယ်လို့ဝေဖန်ပြောဆိုမှုတွေလည်းထွက်ပေါ်နေပါဗျ။လက်ရှိမှာစစ်ကောင်စီကရုပ်ရှင်ရုံများအားဧပြီလအတွင်းဖွင့်လျက်ရန်ကြိုးပမ်းနေပြီးကနအုံးမှာဈေးကွက်မဝင်တဲ့ရုပ်ရှင်ဇာတ်ကား16ကားခန့်ကိုပြသဖို့ရထားကြောင်းရုပ်ရှင်လောကမှသိရပါဗျ။အဆိုပါရုပ်ရှင်ရုံများမကြခင်ဖွင့်လှစ်နိုင်ရေးအတွက်ရုပ်ရှင်အစည်းအရုံးယာယီအမှုဆောင်အဖွဲ့ကထုတ်လုပ်သူအချို့နဲ့ရုံပိုင်ရှင်များအားတရက်စီတိကျတွေ့ဆုံကဆွေးနွေးခဲ့ပြီးလက်ရှိအချိန်ထိထုတ်လုပ်သူများနဲ့ရုံပိုင်ရှင်များကနှစ်ဦးနှစ်ဖက်ထိတိုက်တွေ့ဆုံဆွေးနွေးမှုမပြုရသေးဘူးလို့သိရပါဗျ။ထုတ်လုပ်သူတွေနဲ့ရုံပိုင်ရှင်တွေကတော့၎င်းတို့ရဲ့အမှုပညာလောကသားဆိုဟာစစ်ကောင်စီရဲ့ဖမ်းဆီးမှုများမှလွတ်ကင်းမှုမရှိသေးကြောင်းရုပ်ရှင်ရုံပေါင်း160မှာတဝန်းနီးပါးကအပီးပိုင်ပိတ်သိမ်းလိုက်ရခြင်းနဲ့ပြည်သူလူထုကစားဝတ်နေရေးအတွက်ရုန်းကန်နေရချိန်မှာရုပ်ရှင်ရုံများမဖွင့်လှစ်လို့ကြောင်းပြောကြားထားကြပါဗျ။2020ပြည့်နှစ်ကိုဗစ်ကာလမှစတင်ကဆရာနာသိမ်းတဲ့ကာလအတွင်းရုပ်ရှင်ရုံများပိတ်ထားရသည်မှာနှစ်နှစ်တင်းတင်းပြေတော်မှာဖြစ်ပြီးရင်းမတိုင်ခင်ပြတရန်ကြံရှိတဲ့ဇာတ်ကားပေါင်း360ခန့်ရှိတယ်လို့သိရပါဗျ။ရုပ်ရှင်ဇာတ်ကားတကားအတွက်ရင်းနှီးမြှုပ်နှံမှုငွေကတော့73,000မှ75,000ကြားရှိတယ်လို့သိရပြီးရုပ်ရှင်ရုံများပိတ်သိမ်းထားတာကြောင့်ဝင်ငွေဆုံးရှုံးထိခိုက်မှုများစွာရှိတယ်လို့ရုပ်ရှင်လောကသားများကဆိုကြပါဗျ။ American Sign Company Chevron ကသူပိုင်ဆိုင်တဲ့ရန်နာဓာတ်ငွေစီမံကိန်းရဲ့ American Dollar တန်150ပမာဏရှိတဲ့ Share ဝေစုကိုထိုင်းဆိုရပိုင်း PTT ရဲ့လုပ်ငန်းခွဲဖြစ်တဲ့ PTTEP ထံရောင်းချဖို့ကြိုးပမ်းနေတယ်လို့ Energy Voice ကဖော်ပြထားပါတယ်။နိုင်ငံအတွင်းကကမ်းလွန်သဘာဝဓာတ်ငွေစီမံကိန်း၄ခုအနက်အကြီးဆုံးဖြစ်တဲ့ရန်နာဓာတ်ငွေစီမံကိန်းကနေနှုတ်ထွက်ကြောင်း Operator ဖြစ်တဲ့ပြင်သစ်ကုမ္ပဏီ Total Energies နဲ့American Company Chevron တို့ကဇန်နဝါရီလမှာကြေညာခဲ့ပါတယ်။ရေနာစီမံကိန်းမှာ Chevron ရဲ့လုပ်ငန်းခွဲဖြစ်တဲ့ Unicom မြန်မာ Offshore Company က 28.300 ဂိုင်းနှုန်း PTTEP က 25.500 ဂိုင်းနှုန်းနဲ့1500ဂိုင်းနှုန်းကိုမြန်မာရေနံနဲ့တဘာဝတံငွေလုပ်ငန်း MOGE ကပိုင်ဆိုင်ထားပါတယ်။ရေနာတံငွေနယ်မြေမှာဆယ်စုနှစ်3ခုခန့်လည်ပတ်လုတ်ကင်ခဲ့တဲ့ Total Energies က331.24ဂိုင်းနှုန်းကိုပိုင်ဆိုင်ထားပြီးစီမံကိန်းနဲ့ MGTC ပိုင်လိုင်းလုပ်ငန်းတို့ကလည်းရော့ချင်းငွေတစ်စုံ100တောင်းဆိုခြင်းမပြုဘဲနှုတ်ထွက်မယ်လို့ကြေညာထားပါတယ်။လက်ရှိ Chevron ရဲ့ရန်နာစီမံကိန်းဝေစုက American Dollar တန်း200-250ဝန်းကျင်ရှိပြီးသူအနေနဲ့ PTTEP ကလွှဲပြီးအချောင်းဝယ်လက်တွေကိုရှာဖွေဖို့ခက်ခဲမှာဖြစ်ပါတယ်။မုတ်တမကန်းလွန်ကရန်နာတံငွေတွေကိုထိန်းချုပ်ဖို့ကြိုးပမ်းနေပြီးနှုတ်ထွက်မယ်လို့ကြေညာခဲ့တဲ့ Total Energies နဲ့ Chevron တို့ရဲ့ရှယ်ယာဝေစု 59.500 ဂိုင်းနှုန်းကိုလွှဲပြောင်းဝယ်ယူဖို့ကမ်းလှမ်းထားတယ်လို့စစ်ကောင်စီရဲ့ပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကဆိုထားပါတယ်။ပြည်ရင်းကုမ္ပဏီအများအပြားကလည်းစီမံကိန်းရဲ့အစိပ်ပိုင်းဖြစ်လာဖို့စိတ်အားထက်သန်နေကြပြီးအစိုးရ PTTEP နဲ့အခြားလာလာရှိတဲ့ဝယ်ယူသူတို့အကြားဆွေးနွေးမှုတွေစတင်နေပြီလို့သိရပါဗျ။ရေနာဓာတ်ငွေအတွင်းကတစ်နှစ်ကိုတဘာဝဓာတ်ငွေကုဗမီတာ6ဘီလီယံထွက်ရှိပြီး90ရာခိုင်နှုန်းကို MGTC ပိုက်လိုင်းကတဆင်ထိုင်းနိုင်ငံကိုတင်ပို့ပြီးကျန်ရှိတဲ့30ရာခိုင်နှုန်းကိုပြည်ရင်းကသုံးစွဲသူတွေထံရောင်းချထားတာဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းဒေသထက်သတိဝလံတွေကိုအင်းနီစင်တရုတ်နိုင်ငံထံတင်ပို့နိုင်ဖို့အတွက်အထက်ကျိုးပန်းလှုပ်ဆောင်နေပြီးကချင်ပြည်နယ်တဲကတရုတ်မြန်မာနယ်စပ်ဂိတ်ဖြစ်တဲ့ကံပိုင်တီလွယ်ကျဲစားတဲ့နယ်စပ်ဂိတ်နှစ်ခုကိုကိုဗစ်စီးကမ်းတွေနဲ့အညီဖွင့်လှစ်ဖို့ဆောင်ရွက်နေသလိုနောက်ထပ်ထိစပ်နေတဲ့ပန်ဝါဖီမော်နယ်စပ်ဂိတ်တွေကိုလည်းစီးကမ်းချက်များနဲ့အညီဖွင့်လှစ်ဖို့လှုပ်ဆောင်နေတယ်လို့သိရပါဗျ။ပန်ဝါနဲ့ဖီမော်နယ်စပ်ဂိတ်တွေမှာကုန်စည်စီစဉ်နိုင်ရေးအတွက်မတ်လ၈ရက်နေ့ကမြန်မာတရုတ်ကုန်စည်စီစဉ်ရေးလုပ်ငန်းကော်မတီအဖွဲ့ဝင်တွေကုန်တယ်လုပ်ငန်းရှင်တွေနဲ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။
တရုတ်မြန်မာနယ်စပ်ဂိတ်ဖြစ်တဲ့ကချင်ပြည်နယ်ကကံပိုင်တီလွယ်ကျယ်နယ်စပ်ဂိတ်တွေမှာတော့ရှင်မောင်ရှင်ကူပါဝင်ကိုဗစ်စီကံကြက်တွေနဲ့အညီ MOU ပြောင်းနိုင်ငံထံကုန်သွယ်မှုပြုလုပ်နေတာဖြစ်တယ်လို့ဖီမော်မှာလည်းစိုက်ပျိုးသီးနှံကိုသာအဓိကထားစိုက်ပျိုးကတရုတ်သို့တင်ပို့နေတာပဲဖြစ်ပါတယ်။ကိုဗစ်ပိုးတွေ့ရှိတာကြောင့်ဆယ်ရက်ခန့်ယာယီပိတ်ထားတဲ့မြန်မာတရုတ်အဓိကကုန်သွယ်ရာကျဉ်းစမ်းကြော့ဂိတ်ကိုလည်းမတ်လ12ရက်နေ့ညနေပိုင်းကပြန်လည်ဖွင့်လှစ်လိုက်တယ်လို့နေဆက်ကုန်သွယ်လုပ်ငန်းရှင်တွေကပြောပါတယ်။တရုတ်နိုင်င
ါတယ်ရန်ကုန်ကအထည်ချုပ်စက်ရုံတွေဟာဒီဇယ်စီးအလဲတကူဝယ်ယူလို့မရတာကြောင့်အထည်ချုပ်လုပ်ငန်းတွေဆက်လက်လဲပတ်ဖို့အခက်ကြုံနေတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်ရန်ကုန်ကအထည်ချုပ်စက်ရုံတွေဟာလျှက်စစ်မီမမှန်တာကြောင့်မှာယူထားတဲ့အော်ဒါတွေပြီးစီးဖို့အတွက်ဒီဇယ်စီးတွေကိုအထူးကအသုံးပြုပြီးလုပ်ငန်းလဲပတ်နေရတာပါဒါပေမဲ့မက်လာဒုတိယဘက်ကစားပြီးဒီဇယ်စီးအလွယ်တကူဝယ်ယူလို့မရတဲ့အခက်အခဲနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ဒါကြောင့်ဒီဇယ်စီးမရောင်းပေးရင်လုပ်ငန်းတွေရပ်နားဖို့စဉ်းစားထားတယ်လို့အထည်ချုပ်လုပ်ငန်းရှင်တို့ကပြောပါတယ်။အထည်ချုပ်လုပ်ငန်းရှင်တွေဟာဒီဇယ်စီးရရှိနိုင်ရေးအတွက်ရွှေလင်းမဆမှုဆောင်ကော်မတီကိုတင်ပြထားပြီးကော်မတီကပတ်စံကြိုသွင်းဖို့ပြောဆိုလာတဲ့အတွက်ကြောင့်အခက်ကြုံနေကြရတာဖြစ်ပါတယ်။အထည်ချုပ်လုပ်ငန်းတွေဒီဇယ်စီးဝယ်ယူလို့မရရင်အလုပ်သမားတွေကိုလာစားမဲ့ခွင့်နဲ့ရပ်နားရမှာဖြစ်တာကြောင့်အလုပ်လက်မဲ့နှုန်းပုံမမြင့်တက်လာနိုင်တယ်လို့အထည်ချုပ်လုပ်ငန်းရှင်တွေကဆိုကြပါတယ်။လက်ရှိမှာတော့ဒီဇယ်စီးဈေးနှုန်းဟာတလီတာကို7,500ကျော်အထိဈေးနှုန်းမြင့်တက်နေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့အထည်ချုပ်လုပ်ငန်းအပေါ်မိခိုလုတ်ကင်နေကြတဲ့အလုပ်သမား9သိန်းကျော်ရှိတာဖြစ်ပြီးစစ်တပ်အာဏာသိမ်းတဲ့တစ်နှစ်ကျော်ကာလအတွင်းမှာအလုတ်သမား2သိန်းကျော်အလုတ်လက်မဲ့ဖြစ်သွားခဲ့တယ်လို့အပြည်ပြည်ဆိုင်ရာအလုတ်သမားအဖွဲ့ချုပ် ILO ကဆိုထားပါဗျ။မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းတဲ့တစ်နှစ်ကျော်ကာလအတွင်းအခုနှစ်မတ်လမှစတင်ကစံစည်းနှုန်းဆက်တိုက်မြင့်တက်လာတယ်လို့ဆိုင်ရောင်းဝယ်ရေးလုပ်ငန်းရှင်တွေကပြောပါဗျ။စံစည်းနှုန်းဟာမတ်လပထမပတ်ကပေါ်စံတဲ့အိတ်ကို7,500သာရှိခဲ့ရမှာမတ်လဒုတိယပတ်မှာတော့တဲအိတ်ကို7,500နီးပါးအထိဈေးနှုန်းမြင့်တက်လာသလိုစံချမ်းအင်မထကလည်းတဲအိတ်ကို7,900ကနေ3,100ကျော်အထိဈေးနှုန်းမြင့်တက်လာတာဖြစ်ပါတယ်။ဈေးနှုန်းပြောင်းလဲဟာတစ်ပတ်အတွင်းတဲအိတ်ကို7,400ကနေ9,000ကျော်အထိဈေးနှုန်းခုန်တက်သွားခဲ့တာပါ။စပားဈေးတွေမြင့်တက်လျက်ရှိတာကြောင့်စံဈေးနှုန်းလည်းမြင့်တက်လာတာဖြစ်တယ်လို့စံရောင်းဝယ်ရေးလုပ်ငန်းရှင်တို့ကပြောပါတယ်။စံဈေးနှုန်းဟာလျက်စင်ပြီးမမှန်တာ73စီစီဆက်တိုက်မြင့်တက်လာတာနဲ့တန်ယူပို့ဆောင်ရေးအပါအဝင်အထွေထွေကုန်ကြစည်အကြီးမြင့်နေတဲ့အတွက်ကြောင့်ဈေးနှုန်းမြင့်တက်လာရတာဖြစ်ပါတယ်။ဆန်လုံငန်းရှင်တွေကတော့ဒီအခြေအနေတိုင်းဆက်သွားမယ်ဆိုရင်ဆန်ဈေးနှုန်းဆန်ချင်တင်မြင့်တက်လာဖို့ရှိတယ်လို့ဆိုကြပါဗျ။ဆန်ဈေးနှုန်းမြင့်တက်လာတဲ့အတွက်ကြောင့်အခြေခံပြည်သူတွေမှာစားဝတ်နေရေးအကျပ်အတည်းနဲ့ပုံမိုရင်ဆိုင်လာနေကြရတာဖြစ်ပါတယ်။မြန်မာအလုပ်သမားများအားထိုင်းနိုင်ငံသို့MOU နဲ့ဆေးလွတ်ရမှာမြောက်ရီမဲဆောက်လမ်းကြောင်းမှသာအဓိကဆေးလွတ်မှာဖြစ်ကြောင်းအလုတ်သမားညွန်ကြားရေးဦးစီးဌာနမှသိရပါဗျ။မြန်မာအလုတ်သမားများ quarantine ဝင်နိုင်ရန်ကော့တောင်ရနောင်ဘက်မှာလူ2000ဆက် quarantine center ရှိပြီးမြောက်ရီမဲဆောက်မှာတော့လူ900ဆက် quarantine center ရှိကြောင်းသိရပါဗျ။မြောက်ရီမဲဆောက်မှာတရက်လျင်အလုတ်သမား900ခန့်ဆေးလွတ်မှာဖြစ်ပြီးတပတ်လျင်တနင်္လာနေ့မှတောက်ကြနေ့အထိဆေးလွတ်မှာဖြစ်ကြောင်းထို့နောက်ထိုင်းနိုင်ငံဟာ MOU နဲ့မြန်မာအလုပ်သမားများဝင်ရောက်မှုပေါ်မူတည်ကာကွာရန်တင်းစင်တာများထပ်မံတိုးချဲ့သွားမှာဖြစ်ကြောင်းထိုင်းနိုင်ငံမှာမြန်မာအလုပ်သမား3000ခန့်ခေါ်ယူမည်ဖြစ်ကြောင်းသိရပါဗျ။မြန်မာအလုပ်သမားများအားထိုင်းနိုင်ငံသို့ MOU နဲ့ဆေးလွှတ်ခြင်းကိုမတ်လကုန်နဲ့ဧပြီလဆန်းမှာစတင်ဆေးလွှတ်နိုင်ဖို့လှုံ့ဆော်နေတာဖြစ်ပြီးလက်ရှိမှာအလုပ်သမားဝင်ကြီးဌာနမှဒီမန်းလက်တာများလက်ခံဆောင်ရွက်လျက်ရှိကြောင်းသိရပါဗျ။ကွာရန်တင်းဝင်ဖို့ကုန်ကြစည်အောင်ထိုင်းနိုင်ငံအလုပ်ရှင်ဘက်မှပေးဆောင်ရန်ဆိုတဲ့အချက်အားအလုပ်သမားဝင်ကြီးဌာနကစာချုပ်ချုပ်ဆိုရမှာထည့်သွင်းထားပြီး
Kongja Zea, Lotama Bama Duncan Gedi Shido, Tainza Nanjang Tiaware. Lashima, Tainangango, Lotama Se Loyatra, they are will compute Tarek Lysenia Agency, Yetra, they are the set Legu Shibi, Lysenia Agency Mianine, Winsong Ze Kaukanyama, Togo, Yakinga, which at the thing where that Kaukan be mele. Shaku Kamaro, which at don't think Kaukanyan, the Matajang, Lotama Winsi Tanama Tiaware. Juju Seko Tabo Ata, Ukraine Sitama, Sayin Baby, Taipwe Winzame, Tesla Ukraine Windanrigo, and Nezo Tonglati, Lasa Pedo Melu Sovare. Uyopa Ashe Elevine, Africa Data Resiga Winanrigo, Pepore, Tesla Comnia Imirema, Ukraine Nanganda Tesla Winanrine, Nangano Kagoyetra, Ukraine Gopian Dajame Soyin, Nezo Tonglati, Lasa Peta Melu, CNBC Drema Popia Kevare. တုံးလာကုံနာပြီဆိုရင်တော့တက်စလာဟာရုရှားယူကရိန်းစစ်ပွဲအခြေအနေနဲ့ဝန်ထမ်းတွေရဲ့အနေအထားကိုပြန်သုံးသပ်ပြီးဘာရီထက်လုပ်ဖို့လုံလဲဆိုတာကိုဆုံးဖြတ်ဖို့စီစဉ်ထားတယ်လို့ဆိုပါတယ်။ပိုလတ်တော်မီယာဇယ်လန်စကီးကရုရှားကျူးကျော်မှုဝင်ရောက်ခံနေမှာပဲ။နိုင်ငံတော်ကာကွယ်ရေးအတွက်စစ်မှုဝန်ထမ်းကြဖို့ပန်ကြားခဲ့ပါတယ်။ယူကရိန်းကိုရုရှားတို့ကျူးကျော်မှုစတင်ပြီးဆက်နေရဲ့အကြမ
lain, Tesla ga winan rui go chi chu tha ba de. Akata company tuku phit de SpaceX go le Tesla mu saung a ya shi chou Elon Musk ga be ti thong tha ra ba. Naingan twin internet pyat taw mu a ye ku ni pe bo Ukraine so ya phwe ga Elon Musk go a ku ni taw mi naw. Musk ga Starlink slang rui go Ukraine si pe po khe ba de. Tesla ye swain phwe ga le Ukraine naingan twin Starlink set rui le pat nai bo Tesla power wall lo kho de. Lithium ion battery swain to law yin snit rui tat sin pe khe ba de. Tesla အနေနဲ့ Ukraine မှာလက်ပတ်ခြင်းမရှိပေမဲ့နိုင်ငံတွင်းက Tesla ကားပိုင်ရှင်9000ခန်းနဲ့တခြားလျှက်စစ်ရင်မောင်းသူတွေဟာ Poland, Hungary နဲ့ Slovakia တွေကကုမ္ပဏီရဲ့ Supercharger အသင်းယုံတွေမှာအခမဲ့အသင်းခွင့်လည်းပေးထားတယ်လို့ဆိုပါတယ်။ Russia ဆိုရဟာစီးရဲနဲ့စီးပွားရေးအကူအညီတွေကိုတရုတ်ဆိုရစီကနေတောင်းခံခဲ့တယ်လို့ Mashla 14ရက်နေ့က American ဆိုရကပြောတဲ့အကြောင်းနိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။တကယ်လို့ရုရှားအပေါ်ပိတ်ဆို့တန်းခတ်ထားတာတွေကိုရှောင်တိမ်ဖို့တရုတ်ဆိုရကအကူအညီခဲ့ရင်ဆိုဝါပြင်းထန်တဲ့အကျိုးဆက်တွေကိုခံစားရမယ်လို့အမေရိကန်ဆိုရကသတိပေးခဲ့တယ်လို့ဆိုပါတယ်။ရုရှားရေတပ်ဟာယူကရိန်းရဲ့ပင်လယ်နက်ကမ်းရိုးတန်းကိုပိတ်ဆို့ထားပြီးနိုင်ငံတကာပင်လယ်ရေကြောင်းကုန်သွယ်ရေးနဲ့ယူကရိန်းကိုအဆက်ဖြတ်လိုက်ပြီးလို့ဗြိတိန်ကာကွယ်ရေးဝန်ကြီးဌာနကမတ်လ23ရက်နေ့မှာပြောပါတယ်။ယူကရိန်းနဲ့ရုရှားနှစ်ဖက်စလုံးကတော့ဆွေးနွေးပွဲတွေကိုမတ်လ14ရက်နေ့မှာရုတ်တရက်ကနေတဆင့်ပြန်ဆမယ်လို့ပြောထားပါဗျ။ရုရှားဟာလူဟန်စ်ဒေသကိုညာရင်းစစ်စီးနှင်းတိုက်ခိုက်မှုတွေတားမြစ်ပိတ်ပင်ထားတဲ့ Phosphorus လက်နက်ကိုသုံးခဲ့တယ်လို့ယူကရိန်းခွင့်ရေးကော်မရှင်နာမင်းကြီးကရုရှားကိုဆွဆွဲခဲ့ပါဗျ။သူ့ဆွဆွဲချက်ကိုတိကျလွတ်လွတ်လပ်လပ်စစ်ဆေးအတည်ပြုနိုင်တာတော့မရှိသေးပါဘူး။တကယ်လို့ရုရှားဟာဓာတ်ရုပ်လက်နက်တွေကိုယူကရိန်းနိုင်ငံထဲမှာသုံးခဲ့ရင်ဆိုဝါပြင်းထန်တဲ့ပေးဆက်မှုတွေနဲ့ပြန်ပေးဆက်ရမယ်လို့အမေရိကန်အမျိုးသားလုံခြုံရေးအကြံပေး Jake Sullivan ကမတ်လ13ရက်နေ့မှာထပ်ပြောခဲ့ပါတယ်။ဥရောပကော်မရှင်ဟာယူကရိန်းအတွက် EU ရဲ့စီးရဲအကူအညီကိုနှစ်ဆတိုးဖို့ရည်မှန်းထားပြီးနောက်ထပ်ယူရိုတန်း900ရထားဖို့အဆိုပြုထားပါတယ်။ရုရှားကျူးကျော်စစ်ဆာဂရဲကယူကရိန်းကနေထွက်ပြေးလာတဲ့ဒုက္ခတွေဥယျာဉ်နှစ်သက်သက်မှ6တန်းကျော်ရှိသွားပြီလို့ကုလသမဂ္ဂကပြောကြားထားပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီကနေ့ရဲ့တင်ဆက်မှုကိုတော့ဒီလောက်နဲ့ပဲညံ့ပါပါစေရှင်။